Hello, my mingla ba. Di ni maro di LED timer sakile bo no. LED bi tu show biru lu yare sakile bo. Di ni tensa pe ma web shop ale. Ado cno video lego segun sare solo so di like baji shupe jawa. Video te dari nai dia cno channel lego subscribe lego kebo mira ya kama no. Jadi so di LED timer sakile ba so no jaga di ma IRS 3205 bo no. IRS 3205morpha ကိုအသုံးပြုထားပြီးတော့ဒီ circuit လေးကိုပြည့်လုံမှာဖြစ်ပါတယ်အဲ့တော့ဒီ morpha မှာဆိုလို့ရှိရင်ပင်သုံးခုက gate drain ဆိုပေါ့နော်ဒီကောင်က unchannel morpha ဖြစ်ပါတယ်နော် unchannel morpha ဖြစ်တယ်ပြီးရင်ဒီမှာ tank resistor တစ်လုံးလိုရမှာပေါ့နော်ပြီးတော့ဒီမှာစစ်ဖို့ LED LED medium တစ်ခုလိုရမှာပေါ့နော်ဒီမှာစစ်ဖို့ LED medium လေးပါအဲ့တော့ဒီ circuit လေးကိုဆက်လိုက်မယ်ပေါ့နော်အဲ့တော့ဒီစာဒီမှာ volume control ရဲ့ဒီ back pin နှစ်ချောင်းကိုအရင်ဆုံးစပြီးတော့ဒီမှာ gain နဲ့ drain နဲ့မှာဆက်မယ်ပေါ့နော်ဒါဆိုရင်ဒီမှာဒီ pin နှစ်ချောင်းကိုဆက်ပြီးပြီဆိုတော့လည်းဒီမှာ LED ကအနှုတ်ကဒီလိုလာမယ်ပေါ့နော် LED ရအပေါင်းကဒီမှာနောက်ဆုံး pin ကိုတွားမယ်ပြီးပြီဆိုတာနဲ့ဒီမှာတွဲဖို့ဘက်ထရီပေါ့နော်တွဲဖို့ဘက်ထရီရဲ့အနှုတ်ကဒီမှာအနှုတ်ကဒီလိုလာတာပေါ့နော်အနှုတ်ကိုပဲတွားမယ်ပေါ့နော်အနှုတ်ကအနှုတ်ဆက်ပြီးပြီဆိုတာနဲ့ဒီအပေါင်းကဒီမှာအလဲပင်ကိုတွားမယ်နော်ဒီအပေါင်းကအလဲပင်ဒီမော့ဖတ်ရဲ့အလဲပင်ကိုတွားမယ်ဆိုတော့စာကလေးကပြီးသွားပြီပေါ့နော်စာကလေးပြီးသွားပြီဆိုတော့ဒီမှာဘောလုံးကွန်ထရိုးလေးကိုဖြည်းဖြည်းလှည့်ကြည့်လိုက်မယ်ဒါဆိုရင်မီဒီလေးစာပြီးလင်းလာပြီပေါ့နော်ဒီမှာလင်းပိုလင်းပိုလင်းကြည့်ရင်ဒီလိုနည်းနည်းလေးပိုတိုးလိုက်မယ်ကိုလိုချင်တလောက်ပေါ့နော်ဒီမှာလှည့်ပြီးတော့ချိန်ကြီးလို့ရတယ်ပေါ့နော်ဒါဆိုနည်းနည်းပိုတိုးပါပြီနည်းနည်းရှော့မယ်ဆိုရင်ဒီမှာဖြည်းဖြည်းချင်းရှော့ရတယ်နော်ဒီမှာပိုတိုးခြင်းဒီလိုဖြည်းဖြည်းချင်းတိုးမယ်ပေါ့နော်ပို့လင်းခြင်းဒီမှာပို့ပြီးတော့လင်းလို့ရတယ်ပေါ့နော်โอเคဒါဆိုလို့ရှိရင်เนาะဒီနီလန်းလေးအတိုင်းအသုံးပြုမယ်ဆိုလို့ရှိရင်မိတ်ဆွေတို့ရဲ့ LED မီးကြောင်းလေးတွေပူလာတဲ့ပြဿနာကိုဖြေရှင်းနိုင်မှာဖြစ်ပါတယ်အဲကျွန်တော်ရဲ့ဗီဒီယိုလေးကိုကျန်နေသက်လေးမယ်လို့မျှော်လင့်မိပါတယ်အားလုံးကိုကျေးဇူးတင်ရှိပါတယ်เนาะနောက်ဗီဒီယိုတွေမှာပြန်တွေ့ကြမယ် bye bye